တခြင်းဆိုရဲခါမှာအလိုလေးယူလီသိန်းနေအဝေးဝိုက်တွေကသွားပြူတယ်ပေါ့နော်အဲ့ဒါကြောင့်မလို့ထင်တာလို့ထင်တယ်ပြီးတော့အလိုအမူယာတွေပေါ့အမူယာတွေကသွားပြူတယ်ပြီးတော့အဲ့လိုမျိုးအရက်ရှည်ရာကြောင့်လည်းပါမယ်လို့ထင်တယ်ငယ်ချင်းညမင်းငယ်ချင်းတွေပြောอ่ะအဲ့လောက်စကားပြောလို့လားအဲ့တကောပြန်ပြန်တောက်อ่ะဟောပေါ့ဟောပြောတယ်ငါကတော့ပြောချင်ရည်ပြောနေရတယ်အဲမသိဘူးလေသူလည်းအဲ့လောက်ပဲပြောနေကြတော့ဟုတ်ကျမလည်းဟုတ်မှာပါဟုတ်ရတယ်ဟုတ်နေမှာเนาะဝမ်းသာပါတယ်ဘာလို့လဲဆိုတော့လိမ့်ပြလေးကပေါက်နေရလေအဲ့တော့စပိုင်းပြေကိုအဲ့လိုထင်လဲထင်နေပါတယ်လိမ့်ပြလေးတော့ဘာကြောင့်ထင်တယ်လို့ခံစားဘူးသူကလားဒီပေါ်သူကတချင်းဆိုရဲခါမှာအလိုလေးယူလီသိန်းနေအဝေးဝိုက်တွေကသွားပြူတယ်ပေါ့နော်အဲ့ဒါကြောင့်မလို့ထင်တာလို့ထင်တယ်ပြီးတော့အလိုအမူယာတွေပေါ့အမူယာတွေကသွားပြူတယ်ပြီးတော့အဲ့လိုမျိုးအရက်ရှည်ရာကြောင့်လည်းပါမယ်လို့ထင်တယ်အဲ့မှာသွားတိုက်ဆိုင်တော့ပေါ့လေတကယ်ချင်းညမင်းတကယ်ချင်းညပြောอ่ะအဲ့လောက်စကားပြောလို့လားအဲ့တကောပြန်ထောက်ပါဟောပေါ့အဲ့ခါကျတော့သူတို့လည်းနည်းနည်းတွေးဝေးသွားဟုတ်တယ်နော်သူကတော်တော်စကားပြောတယ်ဒါပေမဲ့လည်းတခြားလူတွေလည်းဂျပန်စကားတတ်မှာပါအဲ့ဟာလာဟုတ်သူကကြတော့ချင်တော်ပြောရရင်သူ UFO မှာမြင်ဘူးထားတယ်မြင်ဘူးထားတော့ဒီတယောက်ပဲဖြစ်မယ်လို့ခါးသူတွေးလိုက်တာနေမှာပေါ့နော်ရဲရဲပြောရရင်လေဖြစ်နိုင်တဲ့သူတခြားလူတွေလည်းရှိပါတယ်ဘန်းကလေးဘလို့ထင်လဲဆိုတော့သူကအဲ့လိုမျိုးပေါ့နော်တရုတ်ဆောင်တာကောင်းနေပေါ့တရုတ်ဆောင်တာကောင်းနေအဲ့လို performance ကောင်းနေပေါ့နော်ပြီးွားဆိုလဲဆိုတတ်တယ်ဆိုတော့စိုးပြေသစင်များလာဖြစ်နိုင်လေကြရည်အရင်ရှိနေ။ဒါပနဲ့စီးထားရလဲဖြစ်နိုင်ပါတယ်။ဒါမှဝစ်စုံရောက်ရှိနေရလားမသိနော်။ကိုရိုင်းနာပေါ့နော်အဲ့လိုမျိုးအာဒီသမတ်စင်ကမှဝင်ပြီးတော့မှအာကာရက်တာတစ်ခုအနေနဲ့ပါမယ်ဆိုရင်တယောက်ယောက်ရဲ့ကာရက်တာကိုတော့ကိုဖန်ထားမှာပဲ။ဟုတ်တယ်မလား။ကိုတည်ထားတဲ့ကာရက်တာရှိမှာပဲ။အဲ့တော့တကယ်လို့ထားမှာတော့မိုင်းလေးပဲဖြစ်ဖြစ်စိုးပြေပဲဖြစ်ဖြစ်သူတို့ဆိုရင်လည်းအဲတယောက်ယောက်ရဲ့ကာရက်တာကိုသူတို့ကတည်ထားပြီးတော့မှအဲ့တိုင်းလုပ်နေမှာပဲပေါ့။အဲ့လိုလဲဖြစ်နိုင်ပါတယ်။အဲပြောတယ်ဖုန်းဆက်ပြောပါဟော့ပေါ်ကျွေးရမှာတဲ့သူကနိုင်ဟော့ပေါ်စားမြေရှုံးရင်ဟော့ပေါ်ကျွေးရမှာတဲ့အဲ့ဒါတဲ့နိုင်မလားရှုံးမလားတဲ့ question လာအောင်နေတော့မသိဘူးလေလို့ I must လို့တော့တိမာဘောလို့အစားရင်လည်းစားမှာကျွေးရင်ကျွေးရမှာမသိဘူးလို့အဲအဲ့လိုမျိုး TV မဆောင်ကြည့်ရမျိုးတော့မဟုတ်ဘူးဒီ YouTube မှာနားထောင်နေတယ်သချင်းလေးကြိုက်တယ် playlist နေနဲ့နားထောင်ပါတယ်ကမ်းလန်းရင်လည်းလုံးဖြစ်မှာပါဘောစား program လေးကကောင်းတယ်လေနော်ပြပိတ်သက်လည်းကြိုက်ပါပဲပြီးတော့ရင်ပါကြအဲ celebrity အားလုံးကလည်းတော်တော်ကြီးစူးစမ်းထားတာတွေ့ရတယ်နော်အားလုံးကလေသူ့ရဲ့သူ့ costume နဲ့သူ့တခြင်းနဲ့သူ့ဖန်ထားတဲ့ character တခုကိုပြည်ပြည်အားလုံးကလုံးကြရယ်ဆိုတော့လေဟိုတော်တော်ကြီးကိုကြီးကျယ်ခန်းထားတဲ့ program ဖြစ်တော့ပါချင်ပါဘူးတရုတ်ဆောင်တွေပါတယ်ဆိုပေမဲ့တရုတ်ဆောင်တွေကလည်းစုတက်ကြရယ်နော်အကုန်လုံးကလေမလင်းတို့ဝါဆိုတို့ကြည့်လိုက်တယ်သူတို့ AMX လို့ကျမဟာဆိုဟာအကုန်လုံးကဟုတ်နေရပဲအစောလိုပဲအဲ့လိုမျိုးလေမလင်းဆိုလက်ချင်းလေးရပောက်တယ်နော်ဝါဆိုချင်းနေဆိုလက်ပောက်တယ်ကိုရံတော့ပါညာဆိုပြီးတော့အဲ့လိုနားထောင်ဖြစ်တယ်အဲပြီးသွားရင်အဲ့လိုတတော်များတို့တရုတ်ဆောင်ရဲ့အစောရဲ့လို့မဟုတ်ပါဘူးဒီ program မှာအားလုံးကအားထည့်ထားကြတော့တွေ့ရတော့လေအားလုံးကောင်းကြရယ်ပေါ့နော်ပါတယ်ပါတော့လေတော့အဲ့ costume designer အမြဲတမ်းတင်တယ်တင်တယ်ဆိုတာမလက်ရဲ့တပီးပေါ့တသေးပေါ့နော်တသေးကသူကသူ့ချုပ်ထားတာလေပြားလေးကဘလူးပဲညာဆိုသူကအဲ့လို mic တင်လိုက် post တင်လိုက်လုပ်တဲ့ခါကျတော့သူ့ကိုသွားမေးလိုက်တယ်လေပြားလေးကဘယ်တော့အမတ်လုပ်မှာလဲလို့ပြောခါကျကြောင်းမယ်မာတော်ကြောင်းမယ်လေအဲ့လိုပဲကိုကလည်းပြိသက်ဆိုလိုက်ခံမန်းတာပေါ့နော်ခံမန်းတာမှာဒီဒီဘတ်ဆိုရင်ဝါဆိုလို့ခံမန်းတာမှန်တယ်ရှင်ဆိုလဲကိုကြကြော်လို့ခံမန်းတာမှန်တယ်ပြီးချိုးကားဆိုလဲကိုကြကြော်ဘူးပေါ့နော်အဲ့ဒါမှန်တယ်ပြီးွားရင်အာပြီးွားလေဟာမာကြီးဆန်းလေငကမောက်သီးဆိုလဲအဲကိုကကိုခံမန်းတာပေါ့နော်ဘယ်သူနဲ့မှတော့မလောင်းပါဘူးဒါပေမဲ့မှန်တယ်အဲတခုပဲဘာလို့မတိလိုက်တာလဲမလင်းဂန်းခေါ်လုံးဝမပန်းမိဘူးနော်ဆယ်လီစုံတော့နေမမိရလဲမပြောနဲ့အဲ့လိုမတင်တာဟောလေမလင်းရလဲအပြင်မှာအေးတယ်ပြီးွားလို့တချင်းဆိုရင်လဲအဲ့လောက်တက်တက်ကြွကြွကြီးတွတ်တွတ်လက်လက်ကြီးဆိုလိုက်မယ်လို့မတင်တာဟောပေါ့နော်သူကမှဟာအရင်တက်တက်ကြွတက်လက်နေတော့လေအဲ့ဒါတော့လောမဖြစ်တာအောင်အာဒီမက်ဆီကောင်မြန်မာမှာလိမ့်ပြလေးလို့ပြောရတော့အာတကယ်အမတ်ဆုံးတဲ့ချိန်ပါလိမ့်ပြလေးဖြစ်ခဲ့ဆိုရင်လိမ့်ပြလေးလို့လောက်ထားတဲ့သူတွေနိုင်မှာဖြစ်ပြီးတော့မဟုတ်ခဲ့တော့လိမ့်ပြလေးလို့ပြောရတဲ့သူတွေအမုတ်ကျရမှာဖြစ်ပါတယ်